ွေတိုင်းဒေသကြီးရဲ့အတွင်းစကူးပွင့်ဖြူနဲ့ဆလင်းတို့မှပြုလုပ်တဲ့ကလပ်ပဲစုပေါင်းရောင်းချပွဲကိုစန္ဒာတွေမှာတရက်လင်းကလပ်ပဲလာရောက်ရောင်းချမှုတင်ပေါင်း 9,000 ခန့်ရှိတယ်လို့တိုင်းတောင်သူဖွံ့ဖြိုးရေးအဖွဲ့ထံကသိရပါတယ်ယခုနှစ်မှာအပွင့်ဖြူနဲ့ဆလင်းတို့ဘက်ကလာရောက်ရောင်းချမှုပိုများထည်လို့ဆိုပါရယ်ကလပ်ပဲစုပေါင်းရောင်းချပွဲကိုတောင်သူတွေလာရောက်ရောင်းချတာများနေပေမဲ့စန္ဒာတွေမှာကုန်တင်ကုန်ချဖို့အတွက်လုံသားရှာရတာခက်နေတယ်လို့မကွေးတိုင်းတောင်သူဖွံ့ဖြိုးရေးအဖွဲ့မှတွင်ရင်မှုဦးစိုးလွင်ဤကအခုလိုပြောပါရယ်ယခင်နှစ်တကတည်းကတော့ပုံမှန်ရောင်းအားပူပေါင်းပါလေကျွန်တော်တို့ခုဘာခက်ခဲတွေ့တော့ဆိုရင်ဟိုလုံသားလေးပါချချက်အခက်အခဲတွေ့တယ်။ဒါဆိုလူငယ်တွေဖြစ်တဲ့အတွက်ကြောင့်ယခုအနေထားအရာဟိုထုတ်ပြန်တဲ့အကြလေးရှိတော့လေဝင်လိုက်ပြီးရောလေးပါချချက်နေနဲ့မလုံရဲတော့မနိုင်ဝင်ဆန်းပြီးရောလုံရတာရှိတယ်။တင်း 3,000 ကျော်လောက်လာနေတာကို1,200လောက်ပိတ်ဝင်ရတာရှိတယ်။အခုလေးပါချချက်ကဘယ်မှရှာမရဘူး။ချတာတွေ၊ချုပ်တာတွေ၊ချင်တာတွေ၊ဖက်တာတွေအရင်တော့တစ်ဆိုင်တစ်ဆိုင်ဆိုရင်ကျွန်တော်တို့က18လောက်ရောက်လက်ဖြတ်ပြီးနိုင်တယ်။အဲ့ဒီနဲ့ကျွန်တော်တို့ကြေးပုတ်ပေးရမှလည်းမကြောက်ဘူး။ပေါက်သေးသည်သူကတခါကရင်ခေါဝါချတာဒီ55ကျပ်ဒါရက်ကဒီချိန်လာဒီ55ကျပ်ဒါရက်ကထုတ်ချင်ခက်ပေါ့တခါကရင်55ကျပ်နှုန်းနဲ့သွားတာဒီအဲ့တည်းရောက်ဖို့ဆိုရင်ကျွန်တော်သိဟိုသိနေ sorry ငွေ300လောက်ရင့်ထားတာပေါ့ပဲသိငောက်သေးခွက်ကလည်းဟုတ်တယ်မလပြီးရင်တော့ခုဝဲထားပြီးတော့ထပ်ထားတဲ့လူတွေကကျွန်တော်ခုနပြောတယ်ပေါ့အမြင့်စရနေပြီးရောအတက်စီးဟိုသွားရင်ဒီပို့ပုံလုပ်ငန်းရှင်ဒီလိုကတိပါဖို့ဆိုရှုံးမရှိဝဲနဲ့ရရှိတော့နိုင်ပါပဲခုကအမြင်စရာနေပြီးတော့အနေသိကြသွားတဲ့အတွက်ကြောင့်အချို့လုပ်ငန်းကျန်ပေးလေးဆိုအထိလာသွားတာဖြစ်လာတယ်နောက်တစ်ခါမလာပုံသွားရင်ပဲစင်းလုံးသေးကွက်ကတော့နည်းနည်းလေးအကျပြတ်သွားနိုင်မလို့သုံးတတ်တယ်စကားသေးကွက်ကတော့အတက်ပြတ်သွားနိုင်မလို့ခံမှန်းပါတယ်ဟုတ်သူလဲတသိန်းနဲ့သုံးတတ်တယ်ရှိတော့ရှိသေးတယ်ဒါပေမဲ့6,000လောက်ပြန်ကျလာဆိုတိတ်တောင်းကြော်တော့ရှိနေမှာအခုလိုကုန်တင်ကုန်ချထန်းပိုးလုံသားတွေလိုသလောက်မရှိတာကြောင့်ကုန်ပစ္စည်းထားတူလောင်းတဲ့နေရာမှာအချိန်မီမပြီးစီးတဲ့အတွက်အခက်ခဲဖြစ်နေတယ်လို့ဆိုပါရယ်ကလပ်ပဲစုပေါင်းရောင်းချပွဲစန္ဒာတွေမှာစန္ဒာတစ်ခုလင်းတရက်ကိုတင်းပေါင်း 3,000 ကျော်လာရောက်ရောင်းချမှုရှိပေမဲ့ထန်းပိုးလုံသားမှာအခက်ခဲကြောင့်တင်းပေါင်း 2,000 ခန့်သာဝယ်ယူနိုင်တယ်လို့ဖြစ်နေတယ်လို့သိရပါရယ်လောကခါတိုးပေးပြီးခေါ်ယူထားမျိုးရှိပေမဲ့ကျွမ်းကျင်လုံသားမဟုတ်တာကြောင့်လောက်ကင်ရမှာအဆင်ပြေမှုမရှိဘူးလို့ဆိုပါရယ်ကလပ်ပဲစုပေါင်းရောင်းချပွဲကိုမတ်လ12ရက်ကစတင်ပြုလုပ်ခဲ့ပြီးတလအတွင်းတန်ချိန် 3,000 ဝယ်ယူဖို့ပို့ကုန်လုပ်ငန်းရှင်များနဲ့သဘောတူညီမှုရထားကြောင်းသိရပါရယ်ရှင်